တောင်းလင်းနေနေခင်မှာအနန္တတတဝါကျမ်းမာချမ်းသာစေရာမြစ်တာပို့တာနုထခုချင်းကမင်္ဂလာကျက်တည်တူလူသာဒီတန်စင်ချိုချိုလေးကအလုံးရင်မှာပီတိဒုက္ခဖြာဖြာကြည်နုချမ်းမြေလို့တာယာရှောင်းနေခြင်းမိုးတောင်းလင်းနေနေခင်မှာအနန္တတတဝါကျမ်းမာချမ်းသာစေရာမြစ်တာပို့တာနုထခုချင်းကမင်္ဂလာကျက်တည်တူလူသာ